လာဒီကျူတာအလုပ်ရတယ်ဆိုတော့ကျွန်တော်ကဒါဟိုပထမဆုံးရိုက်ဖို့ရတယ်တေးကလည်းဖြစ်တယ်ပြီးတော့ဟိုတေးကဆိုတဲ့အတွက်ကြောင့်တခြားဟာတွေထည့်လိုက်ဖို့ရတာဝန်ကြီးရတယ်နော်အဲဒါကြောင့်မလို့ပြီးတော့နှစ်ယောက်တွဲပြီးသိဆောင်ရဖြစ်တယ်နှစ်ယောက်သားလည်းဒီလိုတိုင်ပေါ်တိုင်ပေဘက်အနေနဲ့အမြဲတမ်းညှိယူရညှိယူပြီးတော့တေးချာလေးကျူစားကြတဲ့ကားလေးဖြစ်တဲ့အတွက်ရစက်ကောင်းကောင်းတော့ထွက်လာမလို့ညောင်းလေးမှာဒီကားအတွက်ကပထမဆုံးဟိုခေရတာစပင်ခေရတာပေါ့နော်ကျွန်တော်အုံမုတ်ခွက်ကြီးညက်လိုက်ရတာဟုတ်တယ်ဟုတ်တယ်ထူးထူးလေးပြအောင်ဟုတ်ကျွန်တော်ဆရာကိုထနာကလည်းသူကညီလေးအမုတ်ခွက်လေးညက်လိုက်ပါလားလို့ပြောတယ်ကျွန်တော်ကိုရဲကလည်းဒီကိုင်ရဲအတွက်ထူးခြားသွားအောင်ဘယ်လိုလုပ်ရအောင်လဲဆိုပြီးတော့ကိုကိုရဲကလည်းစဉ်းစားထားရှိရပါတော့အိမ်မှာဆရာပြောလိုက်တဲ့အချိန်မှာစပင်ကလေးကိုတခြားညက်ပြီးတော့ပြီးတော့ငွေရောက်တော့လည်းဟိုပါနော်ဆင်းရတော့အရင်ဆင်းရတော့အရင်မပါဘူးဒါပေမဲ့ဟိုအဲ့ဆင်း30လောက်အတွက်ကို location ကအခု6ခုလောက်ကြောင်းမြေခဲ့ရတယ်ဒါတော့ပေါ့နော်ဆိုက်ပြီဆိုရင် license နေကြီးပဲကျွန်တော်တို့ဝင်ပြီးနောက်ဆုံးရိုက်တဲ့ဆင်းဆိုလို့ရှိရင်ဒီနေ့မနက်7:00လောက်ခရေရနော်စတင်နေစင်ပြီးတော့ဟိုရဟာဇယ်လုတ်ပြီးတော့ခိုက်ကြရလို့ပါနော်ရဟာဇယ်တတိကုန်လုတ်ရတယ်ပြီးသွားရင်တညလုံးရိုက်တယ်ဟိုမိုးလင်းပါပေါ့နော်နောက်တနေ့မနက်6:00ထိရောက်တယ်အဲ့လိုမျိုးရိုက်ခဲ့ရတဲ့ရက်တွေရှိရဲ့ဟိုငါတို့ဟိုကလေးဟိုတော်ထဲမှာပြီးတဲ့ဆင်းဆိုလို့ရှိရင်မနက်ရောက်လို့6:00တွေမှာဆိုရောက်နေကြီးပဲဟုတ်ကဲ့ခဏကအမှပြီးတဲ့အချိန်မှာခဏကကျွတ်နေခဲ့ရတကယ်တော်ရမှာပေါ့အဲတကယ်တော်ရမှာတော်ပြီးခိုင်းတာပြီးတော့ညလုံးပေါ့ချမ်းနေရဲ့အချိန်ဟုတ်တယ်လုံးဝဟိုတလပိုင်းတော့ချမ်းနေတဲ့အချိန်မှာပြီးရတာတော်ပြီးတဲ့မှာပေါ့နော်အမှခဏကကျွတ်နေခဲ့တဲ့အချိန်မှာအမှ6ရက်ကိုရောက်နေစီမှာမနေ့လည်းရောက်ထားလို့မထားနိုင်ဘူးဟုတ်အဲ့တော့မတရားပဲဟုတ်အဲကျွန်တော်ကကျတော့ဒီကားထဲမှာကျတော့အလိုမျိုးတန်းမောင်ပေါ့နော်တန်းမောင်နေရာနေမှာပေါ့ပုံပြဆောင်ထားတယ်အဲတမ်းမောင်ကိုကျတော့ကျွန်တော်ကဘလို့ပုံပေါ်ထားလဲဆိုတော့ဒရိုက်တာကိုကျွန်တော်ကိုထက်တော်ပါတော့เนาะကျွန်တော်မေးတယ်အဲသူကကျတော့ဘလို့ကျွန်တော်ကကျတော့ရွာသားတကယ်အပြင်မှာလဲကျွန်တော်ရွာသားတိလို့ကုန်လဲအလဲပိုင်းသားဆိုတော့ဒီရွာဇရုပ်ကိုဟိုအကောင်းဆုံးတော့ပုံပေါ်ထားတယ်ပေါ့เนาะအဲတခြားဟိုပွဲပုတ်ကတိုက်တာကိုအဲ့လိုမျိုးပွဲထွက်နေအောင်တော့အများကြီးကြိုးစားထားတယ်ပြီးတော့အဲ့လိုမျိုးရိုက်နေတဲ့အချိန်ဒီမှာဆိုလို့ရှိရင်ဟိုဘလို့ကုန်လဲအရန်အေးတဲ့ຢာဒီဆိုတော့ကြတော့အဲ့လိုမျိုးအေးတဲ့ຢာဒီတော့မှအဲ့လိုအင်းကြီးတွေဆိုလို့ရှိရင်ဒီလိုလိုပပရရလေးတွေပပရရလေးနဲ့ရိုက်ခဲ့ရတယ်အပြီးတော့တစ်ခါကျရင်ကျွန်တော်တို့မနခင်၄နာရီလို့အချိန်မျိုးဆိုလို့ရှိရင်အောက်မှာစီးထားတဲ့ကျွန်တော်ကအဲ့ကားမှာကြတော့တာယာဘနဲ့စီးတာဟုတ်တာယာဘနဲ့စီးတာဆိုတော့ဖနက်ကြီးကတောင်းအောင်ပြီးတော့အဲ့လိုမျိုးမပြေးနိုင်တော့တာအဲ့လိုပါမျိုးပဲဖြစ်တယ်ပြီးရင်အဲ့လိုမျိုးဇကာကအဲ3 3 4လောက်ရတယ်နော်3 4လောက်ရိုက်ခဲ့တာအဲ့လောက်ရိုက်ခုခဲ့ရဆိုတော့ကြတော့ဟိုအဲ့မှာကျွန်တော်ကကွင်းဝါးတဲ့ကြောင့်မလို့အဲ့ကွင်းကျိုးတွေဆိုလို့ရှိရင်တကယ်အဲ့လိုမျိုးကျွန်တော်ယူထားတဲ့ကာရိုက်တာအတိုင်းကိုအဲ့လိုမျိုးတွားကြီးမှာကွင်းကျိုးတွေတက်နေရမျိုးပဲအများကြီးဖြစ်ခဲ့တယ်ပေါ့နော်အဲ့လိုအမှတ်တရလေးတွေအများကြီးဖြစ်ခဲ့တယ်ပေါ့ဟုတ်ပြီးတော့အဲ့လိုမျိုးလေတံတွေကအဆအဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်ရဲ့ဥလေးကိုကျွန်တော်ကအဲ့လိုမျိုးအတူယူပြီးတော့သူ့ရဲ့ပုံစံအတိုင်းတန်းမောင်ကိုကျွန်တော်ကအများကြီးပုံပေါ်ထားတယ်အဲ့ဒီလိုကြောင့်မလို့ဟိုတန်းမောင်နဲ့ဒီမေရှိုးတစ်ခုလုံးစူးစမ်းမှုရလက်ကိုဟိုအပေးရမောင်လို့ကျွန်တော်လည်းပြောချင်ပါတယ်ခင်ဗျာမင်္ဂလာပါကျွန်တော်နာမည်ကတော့အောင်ထွန်းအောင်ပါကျွန်တော်ကဒီမေရှိုးစီးရွေးထဲမှာဆိုပြီးတော့တန်ချောင်းဆိုတဲ့ကာရက်တာနဲ့ပုံဝင်တယောက်ဆောင်ထားပါတယ်တန်ချောင်းဖြစ်ဖို့ကျွန်တော်တို့ဘာပြင်ဆင်ရလဲဆိုတော့ကျွန်တော်အတွက်ကတော့ဟိုတကားနဲ့တကားမထက်အောင်ကာရက်တာမတူအောင်အများကြီးပြင်ဆင်ထားတာပါနော်ဒီကားထဲမှာဆိုလို့ရှိရင်လည်းကျွန်တော်သဘင်ပုံစံချိန်ထားရဲစပင်းပုံစံတွေချိန်ထားရတွေ့ရမယ်ပြီးလို့ရှိရင်ကျွန်တော်အပြင်ဇက်ရုပ်နဲ့မတူတဲ့ဇက်ရုပ်တစ်ခုကိုကျွန်တော်ဖန်တီးထားတယ်လေတန်းအစအထဲမှာဆိုလို့ရှိရင်လည်းဆက်လိုက်တွေဆိုတော့ဖက်ချန်းနေပေါ့နော်အဲ့လိုမျိုးပြီးတော့ကျွန်တော်ဒီကားမှာဆိုရင်ကျွန်တော်လုပ်ချင်တဲ့ကာရက်တာပုံစံမျိုးလေးပေါ့အဲ့ဒီအတွက်ကျွန်တော်အများကြီးစူးစမ်းထားတယ်ဒီထဲမှာဆိုလို့ရှိရင်လည်းတရေပူးတဲ့စင်းနေပေါ့နော်ပါပါတယ်ဒီထဲမှာတရေကျွန်တော်အပြင်မှာရိုက်နေနေကိုတကယ်ကျွန်တော်တို့ပူးပြီးတော့အဲ့လိုမျိုးဟိုမေ့မေ့ပြီးအဲ့လိုတတိလက်သွားတာတို့အဲ့လိုတက်သွားတာပေါ့နော်ဖြစ်တော့ဆိုလေးကက်လောက်ရိုက်တာအဲ့လေးကက်လုံးမှာနောက်ဆုံးအဲ့လိုတက်ပြီးတော့ဇွာသူရွာသားတွေအစား6လောက်တေကိုချိုးပေးရတယ်အဲ့လိုကားပေါ်ကနေပြီးတော့ဆင်းလိုက်တယ်အဲ့မှတ်မှတ်ရဆိုရင်တန်းမောင်နဲ့ပေါ့နော်တန်းမောင်နဲ့ဆိုလို့ရှင်ဟိုရိုက်ပြီးတော့ပြန်လာပေါ့နော်ပြန်လာတဲ့အချိန်ဆင်းလိုက်တဲ့အချိန်မှာတန်းမောင်ကိုတန်ချောင်းနဲ့ရောက်ပြီးရဲ့ဆင်းတော့ဆိုကျွန်တော်ဆင်းချလိုက်တဲ့အချိန်ဖိုက်နဲ့ဆိုလဲသွားတဲ့အချိန်အဲ့လိုမျိုးဘေးကလို့တရေကိုလည်းတွေးလိုက်ရအောင်เนาะအဲ့လိုမျိုးသူကလည်းကိုဘေးနားမှာလက်ကပ်ပြီးတော့ပါလာတကယ်ပါလာတာကိုကလည်းသူတို့ကလည်းအဲ့လိုရွာသူရွာသားတွေအမှချင်းခတ်တဲ့ရွာသားတွေအစားကျွန်တော်နှစ်ထပ်တိုက်ပေါ်ထမ်းပြီးတော့လိုက်ပို့ပြီးတော့အမှအများကြီးပဲဟောတရေတယ်မှာကျွန်တော်ကြာသေးရနော်အဲ့ရတယ်မှာအဲ့ character whistle ချွတ်လိုက်မှာပဲသူကလည်းဘေးကနေပြီးတော့ပျောက်သွားပါဘောเนาะအဲ့တုန်းကတော့ကိုယ်တိုင်လည်းတရေတော့အဲ့လိုပုံမှန်မကြောက်တဲ့သူပါဒါပေမဲ့အဲ့မှာတော့တရေကိုလည်းကိုယ်တိုင်တွေးရတယ်ပူးတယ်ဆိုတဲ့ခံစားချက်ကိုလည်းရခဲ့ရပါဘောတရေပူးခံတယ်တွေးရအောင်နော်တိုင်းနေတယ်သူမရင်မင်းရှင်မင်းနဲ့ပေါ့အလောက်ထိ6မှာလဲဆိုတော့တရွာလုံးကတော့6မှာပဲ
အရန်6တယ်တော်တော်များ6တယ်စစပြီးတော့ပါရစဲနေစပြီး6တယ်တရွာလုံးအရန်6တယ်အဲ့တို့ပါဆိုလို့ရှင်လောက်တိ6လဲဆိုလို့ရှင်လောက်ကြောင့်ကျွန်တော်ကစကားစကားကြရ6စကားစင်းစကားကြရတို့ညမှာ6တယ်သူတို့ရွာကိုစသွားကြရ6ခံရတာ6ပြီးလဲပြီးတော့လောက်ခံရတာစကားစင်းဆုံးတဲ့အထိပဲနော်6ခံရအောင်ပဲ6ခံရတာ6ပြေးရ6ခံ6ခံသူကပြီးတဲ့အထိ6ခံရအောင်ပဲအချောင်းမခံနိုင်တဲ့ဆုံးထွက်ပြေးကြတာနော်ဒါပေါ်အဲကြောင့်ပါအဲကြောင့်ပါဆိုတော့လေသူကလည်းမဟုတ်အများကြီးတခုတည်းကရတဘောင်းဆုံးပါတယ်ပြီးတော့အပိုင်းတစ်ပိုင်းတစ်ပိုင်းရင်းစီတိုင်းမှာသူတို့ကမတူညီတဲ့ဇလန်းလေးတွေပါတယ်ဇက်အိမ်လေးတွေပါတယ်အဲ့ဒီအတွက်ကြောင့်မလို့ဟိုကြည့်ရမယိုးတော့ဘူးမယိုးတော့ပြီးတော့အရန်လည်းကြောက်ဖို့ပါတယ်တကယ်ကျွန်တော်ကျေးဇူးကြီးတယ်ကျွန်တော်နဲ့တော့ချောက်ခံပါဟုတ်သူတို့ချောက်ခံကြည့်ပါအဲချောက်ထောက်ပါဟုတ်အပ်ဆော့တစ်ခုချင်းစီတိုင်းမှာတန့်ဖို့ပါတယ်သူကကျွန်တော်တို့ဒီဇက်ကကြတော့ဟိုနှစ်ပိုင်း30ပိုင်း30အဲ့လိုမျိုးလေးဆိုကြလေတစ်ပိုင်းကတစ်ပိုင်းမီတစ်ပိုင်းကဟိုဟာလေးစိတ်ဝင်စားစရာကြီးနေပေါ့နော်ဟိုလုံးဝပြင်မသွားစရာဘူးဆိုတာသိကြတယ်ဟောရာကြိုက်တဲ့သူတွေဆိုပေမဲ့ဟောရာကားဆိုပေမဲ့ကျွန်တော်ဒရမာနဲ့ရောလာတယ်ဟုတ်ကဲ့ကျွန်တော်ကြိုက်တဲ့သူတွေလည်းအဆင်ပြေပါတယ်ဒီကားလေးကအများကြီးအဒီရဲမှာကျွန်တော်အယူသီးတာပေါ့နော်ကျွန်တော်ကမှဒီလေးထုံနှန်းစင်လာရအယူသီးတာတွေရှိမယ်ဒါမျိုးတွေလည်းပညာပေးအနေနဲ့ထည့်ပြီးတော့ဆိုင်ပြတာပါပဲတဲ့ကြီးကိုအားလုံးပဲကျွန်တော်တို့ဩဂတ်စအဲနေ့ရက်နေ့ကနေစပြီးတော့ကျွန်တော်မဲချိုစလန်ပွဲလေးကိုဟိုအားပေးကြပါအားပေးကြပါလို့အားပေးရတာကျွန်တော်ရဲ့ကောင်းပါပါတမ်းပါရဲ့တန်ချောင်းရံနေပြီးတော့ရောက်ရှိပါတယ်နော်တကယ်လုံးဝကောင်းပါပါတကယ်လုံးဝကောင်းပါတယ်ဟုတ်တယ်ဟုတ်တယ်အားပေးကြပါဘိုင်ချောက်ချောက်ပဲ